မင်္ဂလာပါရှင်မြမယွင်မင်တန်ကြားရဲ့ High Passport အစီအစဉ်ကိုစတင်တင်ဆက်ပါတော့မယ်ရှင်ဒီတစ်ပတ်အစီအစဉ်မှာတော့28ချိန်မြောက်အရှိတောင်အာရှအကစားပြိုင်ပွဲကြီးနဲ့ပတ်သက်တဲ့သတင်းတွေနဲ့အတူမြမအကစားဖွဲ့ရဲ့သတင်းတွေကိုဖော်ပြပေးမှာဖြစ်ပြီးစီးကိန်းပြိုင်ပွဲမှာရွှေရစိမ့်ရဖို့အလားအလာကောင်းနေတဲ့ကစားသမားတွေကိုရွေးချယ်တင်ဆက်ပေးနေတဲ့ရွှေရောင်သူရဲကောင်းဆိုတဲ့အထူးအစီအစဉ်တစ်ခုကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဒီတစ်ပတ်အတွက်ရွေးချယ်ထားတဲ့သတင်းတွေကတော့စီးကိန်းမှာထိုင်းနိုင်ငံနဲ့အဓိကပြန်ရဖို့ရှိနေတဲ့မြန်မာတိုက်ကွန်ဒိုအကစားဖွဲ့စီးကိန်းပြိုင်ပွဲမှာငွေတစ်စိမ့်နဲ့ကြေးတစ်စိမ့်သာမျှော်မှန်းနိုင်မဲ့မြန်မာစပွဲတင်တင်းနစ်ဖွဲ့လက်ရွေးစင် U23 အသင်းကိုအားပေးမှုတွေပြုလုပ်နေတဲ့ရွှေခေဘောလုံးကစားသမားဟောင်းများစတဲ့သတင်းတွေပဲဖြစ်ပါတယ်။အခုပဲအကစားသတင်းတွေကိုတင်ဆက်ပေးသွားပါတော့မယ်ရှင်။ပထမဆုံးဖော်ပြပေးမယ့်သတင်းကစီးကိန်းတိုက်ကွန်ဒိုပြိုင်ပွဲမှာမြန်မာတိုက်ကွန်ဒိုအကစားအဖွဲ့တွေအနေနဲ့ကမ္ဘာအဆင့်ထိရှိနေတဲ့ထိုင်းနိုင်ငံကတိုက်ကွန်ဒိုကစားသမားတွေနဲ့အဓိကရှင်ပြန်ရတော့မှာပါ။ထိုင်းနိုင်ငံက2017အင်ဒိုနီးရှားစီးကိန်းပြိုင်ပွဲမှာတိုက်ကွန်ဒိုအတိုက်ပြိုင်ပွဲကနေရွှေရစိတ်ခုနှစ်ခုအထိသိမ်းပိုက်ခဲ့ပြီး2013စီးကိန်းပြိုင်ပွဲမှာလည်းထိုင်းနိုင်ငံကပဲရွှေရစိတ်အများစုရသွားနိုင်တယ်လို့မြန်မာတိုက်ကွန်ဒိုနီးပြချုပ်ဦးကျော်တန်ဦးကခန့်မှန်းလိုက်ပါတယ်။ဒီသတင်းသေးစိတ်ကိုတော့သတင်းတောက်တောက်ကြားကတင်ဆက်ပေးမှာဖြစ်ပါတယ်။တိုင်ကွန်ဒိုလောကမှာကမ္ဘာအဆင့်ထိရှိနေတဲ့ထိုင်းနိုင်ငံစီးကိန်းပြိုင်ပွဲမှာမြန်မာတိုင်ကွန်ဒိုကစားသမားတွေရဲ့အဓိကပြိုင်ပွဲဖြစ်လာပါတယ်။စီးကိန်းတိုင်ကွန်ဒိုပြိုင်ပွဲမှာချင်းမဲရွှေတစိမ့်အများစုကိုထိုင်းနိုင်ငံကပဲရသွားနိုင်တယ်လို့မြန်မာတိုင်ကွန်ဒိုနီးပြချုပ်ဦးကျော်တန်းဦးကခန့်မှန်းပြောပြပါတယ်။ထိုင်းအသင်းဆိုရင်ကျွန်တော်တို့ဒီအတိုက်မှာဆိုတော့သူကကမ္ဘာအဆင့်တော့မှာ1 2 5လောက်နေတော့သူတို့ကထိုင်းအသင်းတော့မှာဒီကောင်းတယ်။ရလက်ကောင်းတယ်ရှိတယ်။ကစားသမားကောင်းတွေလည်းအများကြီးရှိတယ်သူတို့ကရှိတဲ့အခါကျတော့တို့တို့ရဲ့စီးကိန်းသမိုင်းကိုကြည့်လိုက်မယ်ဆိုရင်စီးကိန်းတစ်ကြောင်မှာရွှေ9ခု8ခုလောက်ဒီတို့ရှိတယ်။ဒီအတိုက်တစ်မျိုးတည်းရည်။အတိုက်တစ်မျိုးဆိုရင်12ခုပေးတော့9ခု8ခုလောက်ပဲ။ကားကွက်ဆိုရင်တော့ကျွန်တော်တို့ VN တို့ဘာတို့ကလည်းတို့ကယူတယ်။နောက်တစ်ခုကလည်းဒီကအိုလံပစ်အားကစားနည်းဖြစ်တဲ့အတွက်ကြောင့်လို့ဒီအလွယ်တကူလေးနဲ့နိုင်ဖို့ဆိုတာတော့သိတော့မလွယ်တော့ဘူး။ထိုင်းတိုင်ကွန်ဒိုအားကစားဖွဲ့ဟာ2017အင်ဒိုနီးရှားစီးကိန်းမှာရွှေစိတ်9ခု၊ငွေစိတ်3ခုကျေးစိတ်2ခုစုစုပေါင်းစုစိတ်12ခုနဲ့နိုင်ငံလိုက်ပထမရရှိခဲ့တာပါမြန်မာနိုင်ငံမှာကျင်းပတဲ့စီးကိန်းတိုက်ကွန်ဒိုပြိုင်ပွဲမှာလည်းထိုင်းနိုင်ငံကပဲအဆင့်တနေရာရသွားနိုင်တယ်လို့မြန်မာတိုက်ကွန်ဒိုကစားသမားနိုင်တွေးရှင်ကပြောပြပါဗျာဟုတ်ကဲ့ကျွန်တော်နေရတော့ကြော်ကစားကြုံခဲ့ရတဲ့ပေါ့နော်ပွဲတွေ့ကြုံအရာဆိုလို့ရှိရင်အတိုက်မှာဆိုလို့ရှိရင်ထိုင်းနိုင်ငံကတော်တော်အားသာပါတယ်မနေ့ကဆိုလို့ရှိရင်ထိုင်းဂျီကိုပဲရွှေခုနှစ်ခုယူသွားတယ်။အဲဟာတော့မှသူတို့ကောက်ကောက်မပါဘူး။အတိုက်ကြီးကြီးကိုပဲရွှေခုနှစ်ခုနဲ့ထိုင်းကအဆင့်တစ်ချိတ်သွားတယ်ပေါ့နော်ဒီတိုက်ပွဲမှာ။ကြောထင်ဒီနှစ်လည်းထိုင်းဟိုထိုင်းနဲ့ရှိပါ။စီးကိန်းတိုက်ကွန်ဒိုပြိုင်ပွဲမှာစုစုပေါင်းရွှေစိမ့်21ခုပေးမှာဖြစ်ပေမဲ့နိုင်ငံတကာနိုင်ငံကကစားနည်း15နည်းပဲဝင်ကစားခွင့်ရှိပါတယ်။အဲ့ဒီထဲမှာမှမြန်မာတိုက်ကွန်ဒိုအားကစားဖွဲ့ကရွှေစိမ့်4ခုရယူဖို့မျှော်မှန်းထားပါတယ်။တိုင်ကွန်ဒိုပြိုင်ပွဲကိုဒီဇင်ဘာ18ရက်ကနေ21ရက်ထိဝနာသေးသည့်အားကစားရုံအိမ်မှာကျင်းပမှာဖြစ်ပြီးရှေ့တောင်အာရှနိုင်ငံ17နိုင်ငံစလုံးဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကအားကစားအဖွဲ့အများစုကရွှေတစိမ့်စုကိုမျှော်မှန်းကြပေမဲ့လည်းမြန်မာစပွဲတင်တင်းနစ်အဖွဲ့ကတော့စီးကိန်းပြိုင်ပွဲမှာငွေတစိမ့်နဲ့ကြေးတစိမ့်သာမျှော်မှန်းနိုင်ပါတယ်လို့မြန်မာစပွဲတင်တင်းနစ်အဖွဲ့ဒီပြချုပ်ဦးရဲကျော်ကပြောပါတယ်။စပွဲတင်တင်းနစ်ပြိုင်ပွဲမှာကမ္ဘာအဆင့်ထိရှိနေတဲ့စင်ကာပူလိုနိုင်ငံမျိုးပါဝင်နေတာဖြစ်လို့မြန်မာစပွဲတင်တင်းနစ်အဖွဲ့အနေနဲ့စုစည်းရရှိဖို့အတွက်ရုံးကန်ရမယ့်အနေအထားမှရှိနေပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးသတင်းတောက်တောက်ကြားကပဲဆက်လက်တင်ပြပေးမှာဖြစ်ပါတယ်။စီးကိန်းစပွဲတင်တင်းနစ်ပြိုင်ပွဲမှာကမ္ဘာအဆင့်ရှိတဲ့စင်ကာပူလိုအသင်းတွေပါဝင်နေတာဖြစ်လို့မြန်မာစပွဲတင်တင်းနစ်အဖွဲ့အနေနဲ့ငွေတစိမ့်နဲ့ကျေးစိတ်တွေသာရနိုင်တယ်လို့စပွဲတင်တင်းနစ်နီးပြချုပ်ဦးရဲကျော်ကခန့်မှန်းပြောကြားလိုက်ပါတယ်။ဒီတော့ဒီတေးလိမ်ပြဆရာသူပေးတဲ့ training program ပိုင်းအောင်နောက်အားကစားသမားကျူစား training လေ့ကျင့်ပိုင်းအောင်နောက်ကျွန်တော်ဆိုတော့အားရအောင်တို့လည်းလာကြောင်ဒီစုရရှိအောင်အတွက်ကျွန်တော်မျှော်မှန်းထားပါအဲ့တော့ဒုတိယစုကပထမစုကလည်းလုပ်စီပါတယ်ဘယ်လိုကျူစားရအောင်တို့ဒီခမန်းချက်ဒီဒုတိယစုတတိယစုကျွန်တော်ခမန်းထားပါဒီဇင်ဘာ18ရက်ဝနာသေးသည့်အားကစားရုံစီမှာကျင်းပတော့မယ်စီးကိန်းစပွဲတင်တင်းနစ်ပြိုင်ပွဲကိုရှေ့တောင်အာရှနိုင်ငံ၉နိုင်ငံဝင်ရောက်ကစားမှာဖြစ်ပါတယ်။မြန်မာစပွဲတင်တင်းနစ်ကစားသမားအောင်ထုတ်ကမြန်မာစပွဲတင်တင်းနစ်အဖွဲ့အနေနဲ့အုပ်စုမဲခွဲမှုမှာအုပ်စုချောင်ခဲ့ပါကစူးစိတ်တစ်ခုခုရရှိနိုင်မယ်လို့ပြောပြပါတယ်။ဟိုစိတ်ကတော့ဘယ်လိုရည်မှန်းထားလဲဆိုတော့ရွှေစိတ်ပေါ့။ရွှေစိတ်ရအောင်တော့ချမယ်ဆိုပြီးတော့ရည်မှန်းထားပါ။ဒါဟိုကျွန်တော်တို့ဟို
အုပ်စုအခြေအနေပေါ်မူတည်တယ်ကျွန်တော်16ရက်နေမဲနိုင်ပါခင်ဗျမဲနိုင်တဲ့အခါကျရင်ကျွန်တော်တို့ဟိုစုတစိရနိုင်အောင်ပေါ့ရနိုင်အောင်အဲ့ဒီအလဲပြောင်းလေးတော့ရှိသေးတယ်အဲ့ဒီမဲနိုင်တဲ့ပုံမူတည်ပြီးတော့ကျွန်တော်တို့ဟိုကံကောင်းလာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဘယ်လိုဖော်မလဲအုပ်စုချောင်းလာမှာပေါ့အုပ်စုချောင်းလာပြီဆိုရင်တော့ကျွန်တော်တို့ဟိုစုတစိကတော့တရားဝတ်တစ်ခုရတော့မှာပေါ့2017အင်ဒိုနီးရှားစီးကိန်းဇပွဲတင်တင်းတင်းပြိုင်ပွဲမှာစင်ကာပူနိုင်ငံကရွှေစိတ်၅ခုစလုံးသိမ်းပိုက်နိုင်ခဲ့ပါတယ်။မြန်မာဇပွဲတင်တင်းတင်းအားသာဖွဲ့အနေနဲ့စီးကိန်းမှာရလက်ကောင်းရရှိဖို့ရုန်းကန်ရွယ်ရှိနေပါတယ်။မြန်မာဘောလုံးလောကဟာ1980ခုနှစ်ရှေ့ပိုင်းကာလတွေမှာတော့ရှေ့တောင်အာရှမှာသာမကပဲအာရှအဆင့်ထိရွှေရောင်လွှမ်းနိုင်ခဲ့ပါတယ်။လက်ရှိအချိန်မှာရွှေခေတ်ကာလကဘောလုံးကစားသမားဟောင်းတွေကစီးကိန်းဘောလုံးဝင်ပြိုင်နေတဲ့လက်ရွေးစင် U23 အသင်းကိုအားပေးလျက်ရှိပါတယ်။ရွှေခေတ်ကာလကလက်ရွေးစင်ဘောလုံးကစားသမားဟောင်းတူဖြစ်တဲ့ဥပပူကလက်ရှိစီးကိန်းဘောလုံးပြိုင်ပွဲဝင်ပြိုင်နေတဲ့ U23 အသင်းအနေနဲ့တဦးကောင်းဆိုတာထက်အသင်းလိုက်စူးစီးမှုနဲ့ကစားမှသာအောင်မြင်မှုရနိုင်မယ်လို့ထောက်ပြပြောဆိုလိုက်ပါတယ်။ဒီသတင်းသေးစိတ်ကိုတော့သတင်းတောက်ရဲရင်ထေကတင်ဆက်ပေးသွားမှာဖြစ်ပါတယ်။1980ခုနှစ်ရဲ့ရှစ်ပိုင်းကာလတွေမှာမြမဘောလုံးအကစားဟာအရှိတောင်အာရှမှာတာမကပဲအာရှအဆင့်ထိရွှေရောင်လန်းခဲ့ရပါတယ်။ဒီရွှေရောင်ကာလကမြမလေရွေးစင်အားကစားသမားကြီးတွေဟာလက်ရှိကျင်းပနေတဲ့စီးကိန်းပြိုင်ပွဲမှာမြမဘောလုံးအသင်းအောင်မြင်မှုရဖို့ရွှေခေတ်ဘောလုံးသမားဟောင်းများအဖွဲ့ဖွဲ့စည်းပြီးမြမ U23 အသင်းကိုအားပေးလျက်ရှိပါတယ်။အခုလိုမြမဘောလုံးအသင်းကိုအားပေးရတာနဲ့ပတ်သက်ပြီးရွှေခေတ်ဘောလုံးသမားဟောင်းတဦးဖြစ်တဲ့ဦးအောင်ခင်ကအခုလိုပြောပြပါတယ်။မြမနိုင်ငံဘောလုံးအသင်းအနေနဲ့အခုပြန်လည်ပြီးတော့ကိုယ်နဲ့ကိုယ်မြေပေါ်မှာပေါ့လေကိုယ်အားကစားပရိသတ်ရဲ့ရှေ့မှောက်မှာသူတို့စွမ်းစမ်းတမန်ကစားဖို့ရှိပါတယ်ကျွန်တော်လည်းဒီလိုပဲစွမ်းစမ်းတမန်ကစားလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်အနေနဲ့ကတော့အောင်မြင်မှုရအောင်လည်းကျွန်တော်အမြဲတမ်းကျွန်တော်ဟိုပါပေါ့အားပေးချီးမြှင့်လည်းရှိပါတယ်အဲ့တော့ခေတ်ကာလနဲ့အညီပြောင်းလဲလာတဲ့ကာလမှာအောင်မြင်လိမ့်မယ်လို့တော့ကျွန်တော်မျှော်လင့်ပါတယ်စီးကိန်းပြိုင်ပွဲဝင်နေတဲ့မြမလေရွေးစင် U23 အသင်းဟာအမိမြေပေါ်မှာအောင်မြင်မှုရယူနိုင်ဖို့အစွမ်းကုန်ကြိုးစားနေရှင်ဖြစ်တယ်လို့အောင်မြင်မှုကိုဘယ်လိုယူရမလဲဆိုတော့လျှို့ဝှက်ရှစ်ကိုရွှေခေတ်မြမလေရွေးစင်တိုက်စစ်မှုဟောင်းဥပပုကပြောပြခဲ့ပြီးမြမကစားသမားတွေအနေနဲ့တဦးကောင်းကစားဖို့တဲ့အသင်းလိုက်ညီညွတ်မှုနဲ့သာကစားတင်ကြောင်းတော့မှသာအောင်မြင်မှုရနိုင်မယ်လို့ဆိုပါတယ်။ဘာပဲပြောပြောပေးတတ်လည်းရှိတယ်အဲ့ဒီဟာကိုကြိုးစားဖို့ကကိုယ်ကလူလေတော်ကြိုးစားဖို့လူလည်းပြောကိုပိတ္တနဲ့ကိုကံဖို့ဆိုတာလေဖြစ်လာခဲ့တယ်လေဟုတ်လားသူကြုံတော့ယူကမှာအဲ့ဒီမှာရရင်အကုန်လုံးဝင်တာမှာပေါ့ဥရုကဘောလုံးကန်တာကိုယ့်အသိနိုင်လို့ရှိရင်ပြီးရောအောင်ခင်ကိုသွင်းလိုက်တဲ့ဗမာနိုင်တာပဲဟုတ်တော်လားဟိုကိုကန်လို့ကိုသွင်းလိုက်လေကိုဗမာနိုင်တာပဲအဲ့ဒီသဘောကိုထားလို့ရှိလို့ရှိရင်ဘာမှပြဿနာမတဲဘူးအကုန်စီလုံးမှုရှိမှာဟုတ်တော်လားဘလူပဲကန်ကကန်တဲ့လူကကိုသွင်းသွားလေအောင်ခင်ကလည်းအောင်ခင်သွင်းသွားတာပဲဗမာနိုင်တာပဲဟုတ်လားကိုစိတ်ထဲမှာအဲ့လူပဲကိုပေးလိုက်လို့လေကိုကြည့်လိုက်အောင်ခင်ကန်သွားတယ်ဘာဖြစ်လဲအောင်ခင်ကန်တာဗမာအတွက်ကန်သွားတာသူတို့စိတ်ဓာတ်လေးတွေကအဲ့ဒီဟာလေးတွေကလည်းသွင်းပေးဖို့လိုတယ်အများကြီးရှိတာပေါ့မြန်မာလက်ရွေးစင် U23 အသင်းဟာလက်ရှိအချိန်မှာစီးကိန်းပြိုင်ပွဲရဲ့အုပ်စုအဖွင့်ပွဲစဉ်2ပွဲကိုကစားထားပြီးခဲ့ပါပြီအုပ်စုအဖွင့်ပွဲ2ပွဲစတိုက်အနိုင်ရတာပြီးရွှေခေတ်လေရွေးစင်ဟောင်းကြီးတွေကလည်းဒီပွဲတွေမှာလာရောက်အားပေးကြရပါတယ်။မြန်မာပြည်သက်အားအပြင်တချိန်ကအာရှမှာထွန်းတောက်ခဲ့တဲ့ရွှေမြန်မာအားကစားသမားကြီးတွေရဲ့အားပေးမှုနဲ့အတူမြန်မာ U23 အသင်းဘယ်လောက်အထိအောင်မြင်မှုရယူနိုင်မလဲဆိုတာစီးကိန်းပြိုင်ပွဲကြီးမှာဆက်လက်ဆောင်ကြဉ်ရမှာဖြစ်ပါတယ်။စီးကိန်းသတင်းတွေကိုတင်ဆက်လုပ်ပြီးမှာတော့ရွှေရောင်သူရဲကောင်းဆိုတဲ့စီးကိန်းထူးအစီအစဉ်ကိုထပ်မံတင်ဆက်ပေးသွားအောင်ပါ။ဒီအစီအစဉ်ကစီးကိန်းပြိုင်ပွဲမှာနိုင်ငံအတွက်ရွှေတစိရယူပေးနိုင်တဲ့အားကစားသမားတွေကိုရွေးချယ်တင်ဆက်ပေးနေတဲ့အစီအစဉ်တစ်ခုပါ။ဒီတစ်ပတ်ရွှေရောင်သူရဲကောင်းအစီအစဉ်မှာပရိသတ်နဲ့မိတ်ဆက်ပေးမယ့်အားကစားသမားကတော့ဂျူဒိုကစားသမားအေးအေးအောင်ပဲဖြစ်ပါတယ်။အေးအေးအောင်အနေနဲ့စီးကိန်းနဲ့ပတ်သက်ပြီးဘလို့မျှော်မှန်းချက်တွေရှိတယ်ဆိုတာသိရှိနိုင်အောင်သတင်းတော့တောက်ကြကတွဲဆုံမေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။မိဘပြည်သူအပေါင်းကိုယ်စိတ်နှစ်ဖြာအေးချမ်းကြပါစေလို့လည်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်။
င်္ဂလာပါ Hyper Sport ရဲ့ရွှေရောင်သူရဲကောင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ရွှေရောင်သူရဲကောင်းစီစဉ်မှာတော့ဂျူရိုသားသမားအေးအောင်ကိုရွေးချယ်ထားပါတယ်အေးအောင်ကပြီးခဲ့တဲ့2017အင်ဒိုနီးရှားစီဂိမ်းမှာနိုင်ငံအတွက်ရွှေစိတ်ယူပေးခဲ့တဲ့ကစားသမားတယောက်ဖြစ်တယ်လို့လာမယ့်စီဂိမ်းမှာလည်းရွှေစိတ်ရရှိဖို့အလားအလာကောင်းနေတဲ့ကစားသမားတယောက်ပါဒါကြောင့်ရွှေရောင်သူရဲကောင်းစီစဉ်ကနေသူ့ကိုရွေးချယ်ပေးလိုက်တာပါမင်္ဂလာဟုတ်မင်္ဂလာပါအရင်ဆုံးဂျူရိုကစားနည်းကိုစတင်ကစားပြခဲ့ပုံလေးပြောပြရအောင်ဟုတ်သမီးငယ်ငယ်တော့အဲ့ဆိုရင်ဟိုပါဘောနော်ကျောင်းမှာအဲ့လိုစာသင်တဲ့ခါကျတော့တကယ်အင်္ဂလိပ်စာသိမရဘူးမရတဲ့ခါကျတော့ကျူရှင်ထားပေးတယ်အညာမမီတော့ကျူရှင်ထားပြီးတော့အာကျူရှင်သွားတက်တက်ဒါပေမဲ့အင်္ဂလိပ်စာကိုကဝါသနာမပါတဲ့အတွက်ကြောင့်မဟုတ်လားမသိဘူးအာမကစားဘဲနဲ့အဲ့ဒီကျောင်းသားလေးမှာပေါ့နော်ဂျူရိုကလပ်လေးစတင်လို့ဖွင့်တဲ့ခါကျတော့အဲ့ဒီမှာသွားပြီးတော့တငယ်ချင်းနှစ်ယောက်အမှာသွားပြီးတော့သူကလည်းအင်္ဂလိပ်စာမတတ်ချင်တော့ကဲတငယ်ချင်းဒါငါတို့နှစ်ယောက်အလားဆိုရင်သွားပြီးတော့ကစားကြကြည့်မလားကျောင်းပြေးပြီးတကားဟုတ်ကျူရှင်ပြေးလိုက်တာကျောင်းတော့မပြေးဘူးကျူရှင်ပြေးပြီးတော့အလားအမှာသွားကစားလိုက်တယ်နေ့တိုင်းသွားကစားတယ်သွားကစားတဲ့ခါကျတော့အင်းကမမီတို့ဖွေးတော့မသိဘူးအာနောင်ကြတော့မှရန်ကုန်မှာလာပြီးတော့တင်လို့ပြိုင်ပွဲလုပ်တဲ့အခါကျမှအိမ်ရမိပါလေးတည်တော့လေအဲ့တော့မှအာငါသမီးအကစားတစ်ခုလုပ်နေပါလားဆိုတော့အဲ့တော့မှသူတို့တည်လိုက်တာအဲ့လိုအဲ့ဒါနဲ့စတင်ပြီးတော့ကစားပြီးခင်ဗျဟုတ်ကဲ့ဒီငငယ်တွေကအဲ့လိုဂျူရိုကစားစင်တာတော့တပြင်ငငယ်တော့ဘလို့ဖြစ်စင်တဲ့ရည်ရည်မှန်းချက်တွေရှိတယ်ဟုတ်ငငယ်တော့တော့ဟိုအာဇာဝန္နာပါတယ်ဟိုကိုဒီဟာကစားမှအာဇာဝန္နာပါတယ်လို့ပြောတာမဟုတ်ပါဘူးတကယ်ငငယ်လေးကဘာဖြစ်လို့ဆိုတော့သူများဘောလုံးကန်ကန်ညာနေယောက်ျားလေးစိတ်လိုမျိုးဖြစ်နေအိမ်မှာလည်းအကူကြီးတွေနဲ့နေတာများတော့လေအဲ့ဒါနဲ့ဒါပေမဲ့တ냐ဆရာမဖြစ်ချင်တယ်။ဒါဆိုတော့ကိုကအเจ้าမှာတော့စာမရအရိုက်ခံတော့ငါလည်းတနေ့ဆရာမဖြစ်အောင်ကြိုးစားမှန်ငါအဲ့ကြမှာခလေးတွေစားပြန်တယ်။တကယ်ကြီးကတော့ဆရာမဖြစ်မလားပဲလေဒီဂျီရိုစားသွားမှာ။ဂျီရိုအားသာဖွဲ့ရလဲကျွန်တော်တို့ဒီနာမည်စီးကိန်းပါเนาะမြန်မာနိုင်ငံအတွက်ဟိုရွှေစိတ်ယူပေးနိုင်တဲ့အားသာအဖွဲ့တစ်ဖွဲ့တော့ကျွန်တော်တို့ကတုံးသက်ထားရပါเนาะ။ကျွန်တော်တို့တုံးသက်ချက်ပေါ်ပါဘာလို့ပြောချင်လဲ။ဟုတ်သမလူတွေရတယ်ရွှေစိတ်ရအောင်လို့အကုန်ကမျှော်လာတာလေ။အဲတော့အကုန်ကလည်းရွှေစိတ်ရအောင်ပဲပြင်းပြထန်ထန်လေ့ကျင့်နေကြတာ။ရွှေစိတ်ရလို့ခုကိုထင်တာ။အခုဆိုရင်ဈေးကိန်းပြိုင်ပွဲကစပြီးတော့ကျင်းပနေပါတပြင်းကစားလေးတွေစနေပါတော့။တပြင်းကစားသမားတွေတခြားကစားသမားတွေကရွှေစိတ်ယူပေးနေတဲ့အချိန်တော့ယူပေးနေတာကိုမြင်ရတော့မအေးအောင်နေနိုင်ခြင်းတော့ဘယ်လိုခံစားရလဲ။ဟုတ်သူတို့တွေကရွှေစိတ်စုရနေတဲ့အချိန်မှာနိုင်ငံတော်တစ်စင်းနေနိုင်ငံတော်အလံနေတဲ့အခါကျတော့ငါလည်းဘာလို့နည်းရဖြစ်ဖြစ်ရွှေစိတ်ရကိုရရမယ်လို့ညီမကျတော့အခုရင်းထဲမှာဂိမ်းအောင်နေပါတာဟုတ်ဒီစီးကိန်းက24နှစ်ကြာမှကျွန်တော်တို့မြန်မာနိုင်ငံအရှင်ပြင်းချင်းမဝင်ရအောင်နော်ဒီလိုစီးကိန်းပြိုင်ပွဲမျိုးမှာနော်မအေးအောင်နေမယ်ဘယ်လောက်ထိမျှော်မှန်းထားလဲဟုတ်သမီးကတော့ဘာဖြစ်ကိုမြန်မာနိုင်ငံမှာအချိန်မလဲ22ချိန်မြောက်အရှင်းအောင်အားချမှာရွှေစိတ်စုရအောင်တော့ဒီစူးစမ်းမှာဘုဒ္ဓလဲဆိုသမီးကြီးကကစားတယ်တင်လာတော့မှတော်တော်တရားဒီအကစားပြိုင်ပွဲမှာဆိုရင်ပေါ့နော်အင်ရှင်တင်းတွေအများအားဟိုအားတာရယ်ပေါ့နော်အားတာချက်ရှိရယ်လူတွေကကြောက်ကြောက်ကြတယ်နော်ဘလူအားတာချက်တွေရှိရတယ်ဟုတ်ဘလူနည်းနည်းပြည့်ဟိုသမားနိုင်ငံမှာသွားကျင်းမှာတော့သွားပြီးတော့ပြိုင်မယ်ဆိုရင်လေသမားနိုင်ငံကပရိသတ်အင်အားရှိရယ်ပြီးတော့ဟိုကိုယ့်မြေကိုယ့်ရေမှာလည်းပြန်ရတဲ့အင်အားရှိတဲ့အတွက်ကြောင့်မို့သူကအဲ့လိုအားတာချက်ရှိရယ်အခုအေးအောင်လို့ရှိမှလည်းဟိုအခုကျင်းမှာမယ်ဆိုဘာဖြစ်ကိုယ့်ပရိသတ်နဲ့ကိုယ့်မြေကိုယ့်ရေမှာလည်းပြန်ရတဲ့အတွက်ကြောင့်မို့အဲ့ဟာကိုယ့်အတွက်အားတာချက်တစ်ခုပါအားတော့ပိုင်းနေပါဟုတ်အစားတော့ပိုင်းနေတော့ဒီပြိုင်ပွဲမဆောင်ခင်တည်းအလိုမှာဆိုရင်ဘလိုကြိုတင်ပြင်ဆင်မှုမျိုးတွေပြုလုပ်တင်တာဟုတ်အရင်ကအခုဆိုရင်ဟိုအရင်တော့ကလည်းပြိုင်ပွဲဆိုရင်မနောက်ကပြိုင်ပွဲပြိုင်တော့မယ်ဆိုရင်ဒီနေ့လိုနေဆိုရင်ကိုယ့်ကိုအကျော်လျှော်ရဲနောက်ပြီးတော့ဖြစ်ဖြစ်အောင်လုပ်တယ်အာဟိုကအလကားနေနေတော့အဲ့ရတယ်မှာကိုယ်မနေချင်ဘာဖြစ်လို့ဆိုတော့နောက်နေ့ပြိုင်ပွဲကြရင်သူကဖိမဖြစ်ပဲနဲ့လေးဝါတယ်လေအဲ့လိုလေးဝါမှဆိုတော့အော်နောက်ပါတယ်ဆိုဒီလိုမျိုးအတွေးပူလေးချင်းလောက်တယ်အကျော်ရှော်တယ်အာညဘက်ဆိုရင်တော့ဖျားရှိဖို့လည်းဆုတောင်းတယ်ဟုတ်ကဲ့ဒီအောင်မြင်တဲ့ကစားသမားဘွားတယောက်အနေနဲ့ပေါ့နော်ဒီဘလူထင်းချုံမှုမျိုးတွေပြုလုပ်ရလဲအောင်မြင်တဲ့ကစားသမားတယောက်ဆီအာအောင်မြင်တဲ့ကစားသမားတယောက်ကတော့ဘာပဲဖြစ်ဟိုကိုယ်လည်းရွှေစိတ်စုရထားတယ်လေအဲ့အတွက်ကြောင့်မလို့ဘာပဲဖြစ်ကိုရထားတဲ့ဟို limit မကျသွားအောင်ပေါ့နော်ထွေနေပိုင်းဆိုင်ရကြတယ်သူများထားတဲ့နည်းပိုလုပ်ရတယ်နောက်ပြီးရင်ကိုတခုခုအခုမှနေအားလက်ချိန်တွေမှာငါရှောက်သွားခြင်းလဲဆိုအဲ့လိုမျိုးရှိလာပြီဆိုကိုကိုပြန်ထိန်းချုပ်လိုက်တယ်ဟိုရှောက်သွားနေမယ်အစာကွက်ကိုအနားယူမယ်အာတင်းတို့တွေကြာနေငုံနေနေတနေ့ပဲနားရတယ်ဆိုကြောင်မလို့တနေ့ငုံနေနေလို့အားရှိအောင်နားမယ်အားရှိအောင်စားမယ်တနေ့လာနေကြဖြစ်နေကြပြန်ဖြစ်ဖြစ်အောင်လုပ်ပါစားအဲ့လားလေးကိုနည်းနည်းစိတ်ထဲမှာတော့ထိန်းချုပ်ပြီးတော့ထားရတာပေါ့နော်2017အင်ဒိုစီဂိမ်းတော့ဆိုရင်ပေါ့ဂျန်နန်ကိုဂျန်နန်ကိုနိုင်ကစားပြီးတော့ရွှေစိတ်ယူပေးခဲ့တယ်ပေါ့နော်မြန်မာနိုင်ငံအတွက်ဒီနှစ်မှာရောဒီကစားသမားကိုအဓိကတော့ဖျက်ရမှာလို့ထင်ဟုတ်ပြီးရတဲ့နှစ်ကအင်ဟိုပါဗီယက်နမ်ကစားသမားအင်ဒိုစီးကိန်းမှာဗီယက်နမ်ကစားသမားဟိုဘယ်လိုလဲဆိုတော့ तू ကအကောင်လည်းကြီးတယ်ဝိတ်လည်းကြီးတယ်ကိုယ်ထက်ပါဝါလည်းမြင်တယ်အဲ့တော့ကိုယ်ကပြန်စစ်ဆေးရတယ်ဘာဖြစ်လို့ဆိုတော့ဘာဖြစ်ကိုကဒီတန်းပထမဆုံးချိန်ဝင်ကစားတဲ့အတွက်ကြောင့်မလဲငါက
ငါသူ့ကိုတော့နိုင်အောင်တော့ချမယ်ဒါပေမဲ့ငါနှိမ့်မြမှုနဲ့ကစားမရမှာဒါဆိုသူ့ပုံဝင်ကြည့်လိုက်တာနည်းနည်းလေးနေတဲ့အတွက်ကြောင့်အဲ့မှာနည်းနည်းလေးတော့ဟိုကိုယ့်ဘက်ကနေတော့ဟိုလှင့်အောင်လို့ကစားလိုက်တဲ့အတွက်ကြောင့်ဆော့ဆော့စီစီပြတ်သွားတယ်ဒါပေမဲ့အခုစီးကိန်းမှာတော့သူကအပေါ်တန်းကိုတက်သွားပြီးအလွတ်တန်းရောက်သွားတယ်အလွတ်တန်းရောက်သွားတဲ့အတွက်ကြောင့်အောက်မှာတော့ပြီးခဲ့တဲ့ဟိုတဲ့တို့ယူရီးယားနိုင်ငံမှာတွားပြီးတော့ကျင်းပတဲ့ပြိုင်ပွဲမှာအဲ့ဒီပြိုင်ပွဲမှာယူရီးယားနိုင်ငံကကစားသမားတယောက်အစ်တစ်ယောက်ကိုတွေ့လာခဲ့တယ်သူ့ကိုတော့နည်းနည်းအဓိကကစားရမှာပေါ့နော်သူ့ကိုတော့နည်းနည်းဟာချန်နာတွေကတော့ဟိုကစားသမားအစ်တစ်တွေရောက်လာတယ်ဟုတ်ကဲ့ယူရီးယားကစားသမားအသေးထားကစားဟုတ်ကဲ့ပြည်ရတယောက်ဟုတ်ကဲ့ဟုတ်ကဲ့တော်ပြည်ရတော့မနစ်ကဒီစီးကိန်းမှာညီမယူအားစားဖွဲ့ကရွှေစိတ်တစ်ခုမြေစိတ်6ခုစီးကိန်းနှစ်ခုရခဲ့တယ်နော်ဒီနှစ်မှာတော့အိတ်ထပ်ပူပြီးရမယ်လို့ထင်တာဟုတ်ကဲ့အဲ့လိုမျိုးမျှော်မှထားတာဒါဆိုတော့အမေရွှေစိတ်စိတ်တခုနဲ့ပေါ့ဒီကလေးမူစိတ်စု6ခုမှာလဲရွှေစိတ်ဖြစ်ဖို့ဖြစ်ရမှာလို့တမီးရင်းပြောတာဒီဂျူရူကစားသမားဘွားကနားရည်ပေါ့အားလုံးကလို့စိတ်ကူးရှိဟုတ်ဂျူရူကစားသမားဘွားကနေပြီးတော့နားရည်ဟုတ်ပါဟိုအဖေကျုံးကတော့ဒီပြမလုပ်ချင်တော့ဟိုနေမျိုးလေးမှာပေါ့နော်မထုံးတော့တဲ့နေလေးမှာသွားပြီးတော့ဒီပြလို့ဆိုဘာလို့လဲဆိုတော့တမီးနားဝါတဲ့အချိန်ညကစားသမားမျိုးဆက်တဲ့တည်းအပြတ်သွားပြီလေပြတ်တော့ပြတ်တော့ဖြစ်သွားပြီဆိုတော့ကြောင့်မို့အဲ့ဒါကြောင့်မို့နေလေးမှာလိုက်ပြီးတော့ကစားသမားလေးတွေကမွေးမယ်မွေးပြီးတော့တမီးတို့တွေလိုပဲထူးချွန်တဲ့ကစားသမားတွေဖြစ်အောင်မွေးထုတ်ပေးတယ်ဒီကိန်းပြန်ဝဲပြီးမှကစားသမားဘွားကအားယူတော့မဲ့အေးအောင်တယောက်နိုင်ငံအတွက်ရွှေစိတ်ထပ်မံရယူပေးနိုင်အောင်မလားဆိုတော့စီးကိန်းဂျူရိုပြန်ဝဲပြီးမှတွေ့မြင်ရတော့မှာပါလာမယ့်ပတ်တွေမှာရွှေရောင်သူရဲကောင်းအစီအစဉ်ကိုရန်သားသွားမှာဖြစ်ပြီးစီးကိန်းနဲ့ပတ်သက်တဲ့အထူးအစီအစဉ်တွေကိုထပ်မံတင်ဆက်ပေးသွားအောင်ပါခင်ဗျာကျေးဇူးတင်ပါတယ်